Now the king to Johnny down that needed the Maganiga, not that poor, no Koso Ade, Kanagaba Devo. She said, Nine dead, so I am that ego. Yona as a man, Yona, Bima, and Chokia, Dwarre. And it's so in that illegal Pacole, Kanlo Kovare, Ponado, Awiza, Dana Uba, and the Gara Gansovi, Jongagu, Songare. Awiza, Dana Uba, Danoga, Kilida, what she did, the Gara Gandiga, Kama, what she pare. Tokilida, what she said, Jingama, Wiza, Dana Uba, and Galen, Dolona Pita, Mogudroga, Widis, and I says, the Lone Nasega, and the Yuya Afipare. The Gara Galen, the Lone Pita, Mogu. Yevonya Afi says it is those and a little a cheap chitta pane. One year one than it. Nyam bidding the Mulo Shimbido, Gandhi go to Ronga, he says it is those a little a cheap chitta. In Yanaman Sridiga said the Ulo, Obera Narana Sridiga, Sagolo, Adise got the long binion in Sridiga, the long bog, those and a little man. No? And it those a little of Nandia chitta pane, the lone of chitta, spinning it so on the sheep. အဲ့ဒီယုတ်အဲ့ဒီကိရိတဝုလို့ခေါ်ဆိုအပ်တဲ့နန္တရားတွေကမ္မဝုလို့ခေါ်ဆိုအပ်တဲ့ဒီနန္တရားတွေကနေစပြီးသင်္စီရပါတယ်အဲ့ဒီနန္တရားတွေကနေသူတို့ဆရာဟရိယဝုတ္ထုရုပ်ကိုမိတွဲပြီးဖြစ်ပေါ်တော့ဟရိယဝုတ္ထုနေတကွာနှလုံးအိမ်အတွင်းမှာတည်ရှိနေတဲ့ယုတ်တရားတွေကယုတ်တရားအဲ့ဒီကိရိတဝုကမ္မဝုတွေကနန္တရားအဲ့ဒီယုတ်နဲ့နှစ်ပါးကနေစပြီးအတိပ္ပတ္တသုမိယုတ်နေနန္တရားက
ဒီကနေ့ပြီးတဲ့တော်ကောင်းကဟောအတိတ်ဘက်ကိုတန်းဆိုပြီးဆက်လက်ပြီးရုပ်တည်နန်းတဲ့ကိုသိသိလိုက်ခဲ့ရင်အတိတ်ကမြို့လို့ပြတော်ခဲ့တဲ့ဝိဇ္ဇာရဏဥပါဒံတခါကံဆိုတဲ့အကြောင်းတရားတွေကိုသွားပြီးရှားဖွေတွေ့ရှိနိုင်ပါတယ်နော်ဘယ်ပုံပဲမှမနေတဲ့အဖြစ်တွေ့ရှိမနေဒီအပိုင်းကိုဘုန်းကြီးဒီညနိုင်ငံညာတန်းတရားပေါ့နော်ဘုန်းကြီးတို့သူရဲ့အတွေ့အကြုံလေးကိုဘုန်းကြီးဒီည
ตัวตนเลยอดีตอารมณ์ย้อนอยู่ในญาติเชิงเมียเราผู้นี้อดีตเน้นเราย้อนมาตัวใหญ่ดัดยามยาวอดีตเราก็เลยทราบย้อนเราผู้มีทุกข์ปอกเนาะดัดยามยาวอดีตเราก็ต้องมีทั้งจิตใจเชิงคำมาตัวก็เสียงเดียวเช่นไรเช่นบ้านมีดาบเช่นไรเสียงเดียวเช่นไรเช่นคำจารวดตัวก็บาลูกาตเลยสรุปคลิลิลิกตัวก็สัตย์เป็นเปียอดูดเป็นตัวอย่างต่างกันตัวมีเงินนี่ก็สัตย์เป็นเปียเนี่ยตัวอย่างปัญญาอี้อดีต อันนี้เป็นตัวอย่างนั่งกันตรงนี้เงี้ยนี่ก็แสดงเป็นอย่างนี้ตัวอย่างปัญญาอี้อันนี้เป็นตัวก็ไม่ได้ช่วยใช่ไหมช่วยใช่ไหมเราเพราะว่ามาแค่นี้ก็เราไม่ได้ยินเสียงแค่อะไรเนาะเพราะว่ามาแค่นี้ก็เราไม่ได้ยินเสียงแค่อะไรตัวมามีด้านสุดดาวงก็ท่านสองนี้อะไรเป็นมาหมู่นั่นเองพูดเองว่าเชี่ยคำพิโรตุสิเจ็บเป็นลูกเส้นทางวันไหนเลยน้องบอกว่าใจเนาะยศมีเพียงน้องก็มาไปเลย นั่นนั่นตัดทำไมบอกตัวถ้าลุงเนี่ยอันนี้มาโมงเลี้ยงกับพ่อหญิงเยอะจังนะเนาะอันนี้มีพิเศษอย่างนั้นแต่เรื่องแม่สุดเลยเนี่ยนี่เจนเนี่ยตัวอันนี้มีพ่อเป็นตัวสิ่งใดอย่างนี้ก็ใช่ตัวเลยที่เรานี่ก็เลยนี่ก็สามเดือนไปนี่จังก็รู้ปีนี้พิเศษเด็กก็มุกตัวพิพาเลยถ้าเป็นอันนี้กุตัวก็ติดเส้นไม่เหมือนตัวเลย ดูมีอะไรจังหวะนี้เลยมีอะไรมีลูกข้อสุดอันเดียบว่าขนาดงบกองพิเศษในเด็กส่วนอันตรีการอ๋อชินีเลยที่เราที่นี่เอามาชิลเลยอันมีอะไรมีลูกอันนี้มาเนี่ยเลยทั้งหมดก็อ๋อวิสาทุกมีอะไรมีพวกก็ลำบีด้วยดามเมมโมนี่เลยทั้งหมดเลยก็เป็นนะสิ่งกับมีส่วนนี่เลยทั้งหมดก็อุบาทันที่วิสาทนะอุบาทันต้องกูเชียงบีโร่ก็เลยเรียกว่าปัญญาเต็มเป็นยังสุดเลยกูโดนดึงขาราดยาลีดูกับวิสุทธิ์จุดทองไรเจ้ ทุนเด็กการเรียนดีกันเลยนิสัยเดียพี่จะชอบเยอะพอเลยชอบเยอะไม่เมื่อไหร่น้องเด็กเช่นตุ้มย้อนเล่นดาวดะนี่เด็กอันนี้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 
ဒီကနေ့ကလည်းရောက်လာတဲ့အချိန်ခံကြတော့ဒီကနေ့ကလည်းရောက်လာပြီဒီကနေ့ကလည်းရောက်လာတဲ့အချိန်ခံကြတော့ဒီကံကလည်းအကျိုးပေးဖို့ရရင့်ကျက်လာတဲ့အတွက်ဒီကနေ့ကလည်းမှာဒီကံရဲ့စွန့်သက်တည်းကြောင့်နမိတ်ကြီးပေါ်လာပြီပေါ်လာတဲ့အချိန်ခံမှာသူကအမျိုးသမီးဘဝဘက်သို့စိတ်ဓာတ်ကြီးကညှိုခိုင်းဆိုင်နေပြီနော်
စိတ်တက်တွေကညွတ်ခိုင်းဆိုင်နေတော့အဲ့ဒီညွတ်ခိုင်းဆိုင်တဲ့အတိုင်းပဲသူကကွယ်လွန်သွားတဲ့အချိန်ခါမှာအမျိုးနည်းဘုရားပြောင်းသွားပြန်တယ်အမျိုးနည်းမဘုရားပြောင်းသွားလိုက်တဲ့အချိန်ခါကျတော့တခါအရွယ်ရောက်လာတော့အိမ်လုံးကြပြန်တယ်ခက်ပုံကနော်အငြင်းကလည်းမနေနိုင်ဘူးမနေနိုင်တဲ့ခါကျတော့အိမ်လုံးကြတဲ့ခါကျတော့ပုံမှန်ကြီးရတာ ဘာသာကျောကလည်းတော်တော်လေးညှင်းမှန်းနှိမ့်ဆက်ပုံရပါတယ်နော်ညှင်းမှန်းနှိမ့်ဆက်လိုက်တော့အဲ့ဒီခါမှာမျက်ရည်ဆက်လက်နဲ့တဖြည်းဖြည်းတစ်ချောင်းချောင်းဖြစ်လာပြီတစ်ချောင်းချောင်းဖြစ်လာတော့မှငါအမျိုးသမီးဘဝကိုလှမ်းပြီးဆွတ်တော်မိတာမှားနေခြင်းဆိုပြီးတော့ပြန်ပြီးဘွေခေါ်လို့ကရအောင်မလားမရတော့ဘူးနော်ဒီတော့ဒီအမျိုးသမီးဘဝမှာကြတော့သူကဘာလုပ်သလဲနော်အမျိုးသမီးဘဝမှာသူကယဟန်တော်ဒီက
မှာအမျိုးသမီးဘဝကိုစိတ်ဓာတ်တွေကလည်းတော်တော်လေးနာသွားတယ်နာကြည့်နေတဲ့အတွက်သူကဘာလို့လဲနောက်ဘဝကျရင်တော့ဘုန်းကြီးဖြစ်ရင်ကောင်းမယ်တဲ့ဟောဖြစ်ပြီနော်ဘုန်းကြီးဖြစ်ရင်ကောင်းမယ်ဆိုပြီးတော့ဘုန်းကြီးဘဝသူကဆူတောင်းညာတယ်ဆူတောင်းလိုက်တဲ့အချိန်ကကျတော့ဘုန်းကြီးလို့အတိမားနေတဲ့သဘောကအဝိဇ္ဇာဘုန်းကြီးဘဝကိုလမ်းပြီးတွေ့တာမင်မောနေတဲ့သဘောကတဏှာစိတ်ကပြေးဆွနေတဲ့သဘောကဥပါဒာဒီအဝိဇ္ဇာနဲ့ဥပါဒံသုံးခုခြံရပြီးတော့ဆွမ်းလှူဒန်းပူဇော်တယ်ကုသိုလ်သင်္ခါရတရားတွေပြုစုပြုထောင်လိုက်တယ်ဒီသင်္ခါရတရားတွေကလည်းအနိစ္စတရားဖြစ်ခြင်းကြောင့်ထုတ်ပြသွားတယ်ဒါပေမဲ့လို့နောက်တစ်ချိန်မှသူမျောလင့်တောင့်တအနေနဲ့ယဟန်ဘုရားဆိုတဲ့ခန္ဓာ၅ပါးကိုဖြစ်စေနိုင်တဲ့ဆွမ်းအင်ကမ္မတ္တိကိုယုံနာအစဉ်မှမြုပ်နှံပြီးမှထုတ်ပြသွားတယ်အဲ့ဒီဆွမ်းအင်ကမ္မတ္တိလေးကဘာလဲကံလို့ခေါ်ပါတယ်ပေါင်းလိုက်တော့အဝိဇ္ဇာတဏှာဥပါဒံတခါရကံဆုံးပြီးတော့အကြောင်းတရားဘယ်နှခုဖြစ်သွားလဲ၅ခုစုံကြီးသွားပြီအကြောင်းတရား၅ခုစုံကြီးသွားတော့အဲ့ဒီသင်္ကန်ဤကလမှာဒီကံအာယုံလာထင်ပါတယ်နော်ကံအာယုံကဆွမ်းလူတဲ့ကံအာယုံလေးလာထင်တဲ့စိတ်ဓာတ်ကလည်းယဟန်ဘဝဘက်ကိုညွတ်ကိုင်းဆိုင်နေပါတယ်သို့တော့သူတို့ရဲ့နိုင်ငံမှာကတော့ဘုန်းကြီးတို့ထေရဝါဒအမတန်ရှားပါတဲ့အတွက်မဟာယာနဘုန်းကြီးဖြစ်သွားပါတယ်မဟာယာနဘုန်းကြီးဖြစ်သွားလိုက်တဲ့အချိန်ခါကျတော့မဟာယာနဘုန်းကြီးဘုရားအမှန်နဲ့သူကဘာလို့ပြန်တယ်တရားတွေဟောတယ်တရားတွေသင်ပေးတယ်ဘုရားစပ်ပေးတယ်ပါပဲဒါပြင်းနဲ့ဒီတရားဟောပေးတဲ့ကောင်းမှုကုသိုလ်ကံတွေကိုသင်လိုက်တဲ့အချိန်ခါမှာကုစိတ်ထဲမှာဘယ်လိုဖြစ်လာလဲဘုရားရှင်လက်ထက်တော်ကတကယ်လက်တွေ့ဘုရားရှင်ရဲ့တရားတွေကိုကြည်ညာချက်ကိုဘောမြတ်အထုခွဲဘုရားယဟန်တော်ခဲ့သူဒီလိုယဟန်မျိုးတန်ရင်ဖြစ်ပြစေဆိုတဲ့စိတ်ထားတွေပေါ်လာပြန်တယ်။ဝိဇ္ဇာတနာဥပါဒဏ်တွေကမများဘူးလား။များတယ်ဆက်ဖြစ်ကျင်နေသေးတယ်နော်။ဒါပြည့်နဲ့သူဖြစ်ကျင်တာကအဖြစ်ကောင်းမှာ။ဘယ်လိုအဖြစ်ကောင်းတယ်လို့မေးတော့ဘုရားရှင်လက်ထက်တော်ကတကယ်လက်တွေ့ကျင့်ခဲ့တဲ့ယဟန်တော်တို့ကဲ့သို့တကယ်တရားစစ်တရားမှန်ကိုကျင့်ကြံကြုံးကဘောများအထုတ်နိုင်တဲ့ယဟန်တော်ဘုရားကိုသူကလုံရှိတဲ့စိတ်ထားဖြင့်တရားတရားပုဂ္ဂိုလ်တွေကိုတရားဘာဝနာဟောကြားပြတာဆုဆုံးမှပြီးခြင်းတရားတော်တွေကိုသင်ယူပြီးခြင်းဆက်ပြီးဖြင့်ဒီကောင်းမှုကုသိုလ်တွေကိုသူကဆုဆောင်ရှိပုတ်ခဲ့တယ်ဆုဆောင်ရှိပုတ်လိုက်တဲ့အချိန်ခါကျတော့သင်္ကန်ဤကလရောက်လာပြီရောက်လာတော့ခုလိုပရိသတ်တွေနဲ့တူပါတယ်ခံမကြည့်ရပါနော်ပရိသတ်တွေကိုသူတရားဟောနေတဲ့အာယုန်တွေကသင်္ကန်ဤကလမှာအလားပေါ်ကုန်ပြီပေါ်လိုက်တဲ့အချိန်ခါကျတော့လူထူထောင်ခဲ့တဲ့ကံကဝိဇ္ဇာနာဥပါဒဏ်တွေကဘယ်လိုဖြစ်နေလဲဘုရားရှင်လက်ထက်တော်ကယဟန်တော်တို့ကဲ့သို့တကယ်လက်တွေ့တရားတော်ကိုကျင့်ကြံကြုပ်ကိုပွားများအထောက်နိုင်တဲ့ယဟန်တော်လို့အတိမားနေတဲ့သဘောကဘဝိဇ္ဇာအဲ့ဒီယဟန်ဘဝကိုလှမ်းတွေ့တံမင်မောနေတဲ့သဘောကတဏှာစိတ်ကဆွဲနေတဲ့သဘောကဥပါဒံဒီဝိဇ္ဇာတဏှာဥပါဒံသုံးခုခြံရံပြီးတော့ကံဉ္စကိုထူထောင်လိုက်တယ်တရားဟောခြင်းတရားပြတ်တပေးခြင်းတရားသင်ပေးခြင်းဆိုတဲ့ကုသိုလ်သင်္ခါရကံဉ္စထူထောင်လိုက်တယ်ထိုသင်္ခါရတရားတွေကအနိစ္စတရားဖြစ်နေကြချုပ်ပြဲသွားတဲ့အချိန်ခါမှာသူမျောလင့်တောင့်တနေတဲ့ယဟန်ဘဝဆိုတဲ့ခန္ဓာ၅ပါးကိုဖြစ်စေနိုင်တဲ့စွန့်ရင်ကမ္မတ္တတိကိုယုံနာအစဉ်မှမြှုပ်နှံပြီးမှချုပ်ပြဲသွားတယ်။အဲဒီစွန့်ရင်ကမ္မတ္တတိလေးကိုဘာခေါ်လဲ?ကံ။ပေါင်းလိုက်တော့အဝိဇ္ဇာတဏှာဥပါဒံသင်္ခါရကံဆိုတဲ့အကြောင်းကားကိုစုံကြည့်သွားပြီ။စုံကြည့်လိုက်တဲ့အတွက်ဒီဘဝမှာသူဘာဖြစ်တယ်လဲ။ခြေရာဝရယဟန်တော်တစ်ပါးတော့လာဖြစ်ခဲ့ပါတယ်နော်။ပြီးတော့ဆိုလိုတာကဒီဝိဇ္ဇာတနာဥပါဒံသင်္ခါရကံဆိုတဲ့ဒီအကြောင်းပြခြင်းကယခုလိုပဲဆက်လက်ပြီးထူထောင်နေမယ်ဆိုလို့ရှိရင်ဒီသန္တရာခိဆုံးအောင်မလားမဆုံးတော့ဘူးမဆုံးတဲ့အတွက်ဒီသန္တရာခိဆုံးအောင်ဘယ်ပုံဘယ်ကဘယ်နည်းလမ်းအဖြစ်ကျင့်ရမလဲနော်အဲ့ဒီကျင့်စဉ်ပိုင်းကို
ဘုန်းကြီးညကဟောခဲ့တဲ့ပင်တော်လျသုတ်တံမှာဘုရားရှင်ကဆက်လက်ပြီးဟောနေပါတယ်။တရားနာပရိသတ်ဖြစ်တော်မူတဲ့ယဟန်တော်တွေကဘယ်လောက်ရှိလဲ။ယဟန်9ရာ။အဲ့ဒီယဟန်9ရာကဘုရားယဟန်9ရာကိုဘုရားရှင်ကဘာဟောပေးလဲ။တန်ခိမင်းကျန်ထဘိကဝေရူပနိစ္စဝါအနိစ္စဝါဒီအနိစ္စံဖန်ဒီ။စိတ္တယံတို့ငါဘုရားမိဘတို့ခုမိမယ်။သင်ချက်သားတို့နှိမ့်ချိုက်တယ်လို့ဖြေဆိုပါ။ ယုတ်တရားဒီနိစ္စလာအနိစ္စလာလို့မြည်တယ်သူတို့ကဘယ်လိုဖြေလဲအနိစ္စံဗန္တိအနိစ္စဘာဖြေဆိုပြီးပြန်ဖြေတယ်ဒီတော့ဒီဖြေဆိုခြင်းကိုကြည့်လိုက်တော့ဘုန်းကြီးတို့ဒီသစ္စာ၄ပါးထဲမှာဒုက္ခသစ္စာနဲ့သမုဒယသစ္စာတရား၂ပါးအကြောင်းကိုဘုန်းကြီးများများဟောနေတာထောက်လိုက်တော့တခါကြီးတွေသန္တရာဝတ်ကိုလက်ပတ်နေတာဒီသစ္စာနှစ်ခုဆိုတာတော့သဘောပေါက်လိမ့်မယ်နော်ဒီတော့ဒီသစ္စာနှစ်ခုကဝတ္
ဒီနေ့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 ဒ
never about that. We bother about Nagamadan Sibian, they were a jump machine, so we did a song at Tapa. Tito, we bother about Nagamadan Sibian, you have met. We bother Nyaya, a sugar, Ayonga, Badisale, Toka, Disa, the Muria, Disa, Corre, what that Disa, dear Nabab Chipare. Any, what that Disa, dear Nabago, Nakara, Yadi, look, Corre. Mimiro Sayan Saya, John Yadi, you can win for people like Yadi, Yadi, Fijin, the Logo, Nakara, Yalo, Covare. Any Nakara, Yadi, we bother Nyaya, a sugar, Ayon Chipare. Tajo. Giniama and Tadalini and Tegraga. We bought the Nasur at Sakalongo, Pelosientale. And they said, he was in a wee day, he agare, he tell me, but the deity, we bought the Nah. And they said, he was in a Nisa Sandino, he as one of you, wee day, he agare, he amumudo, a chinya dope. Tell me, don't got this at the Muria, this at Amiada, the Kara, Dama, don't go. But that did the omni on Shudai in the Dadama Toja, we badana, we badana me. Toka this at the Munia, this are called it, didn't got at the Madego, and this are where Toka were another bello, Dilo, a mumio, the Achia, Dobby, Shumian, that day, Nyango Bacole, we badana look for it. Dilo, Commission John, when we ten like me. Ten like Boga, look at this are called a young Nasra Palem Madibu. The Munia is a good at John Dutton, the Mubrija, the Muba, the Borias, Rabale, Madibu. Madira did who need time, you know, Commandant John and Rima, when Tanaka, Bogo, Mandam, Ma, Wibat, Mangan, Tija, did a Wibat, and Yansu, and Pinna Pamla. Machinamu, Tisha Guru, Mudonga, Dugai, Rimani, Pony Boma, Moni, and Momiro, no? Pony Bagaro, Bioman, Dow, Ayat, Bioro, Babi, no? Okay. He don't got this and would have this and Dian Nabago, told Diana Brida, Pindolia, Bodango, Naja, Nidhi, Yando, Nayaroga, Didram, Dibula, Didivi. And he don't got this and called it Yodiago, Piajaga, Nisala, Nisala, Mire, Droga, Pelucile, Nisa, Mafiano, Chile. Yodiana Dine, Yodiani, she be Bianid, and Nisa, the Bokula, Drodi. Not a good Piajaga, Doka, and Luka, so be Sabi Mire, Droga, Doka, Mafiaso, Bian Chile. Pijin, Bianjin, Danjavi, and Mimabia, and him, but Nisa can yet address the Drogo, Doka, or Korava, no? Not a good Nisa Leman, Doka Leman, and Popium, just see that the Uri number, the Malam Mandate, Di Yodiago, Gavenga, Havenga, Adavello, Sudan, Pamela, Mila Dole, Masudan, Babu, Yaswapia, so be the Bian Chile. Nisa, Tejo, Doka, Tejo, and Nada, Tejo, don't you mean it? Don't jo may be the don't jo yam bido pijare don't yan don't jo a may pian bido be horned in it, idiam yogo. They bring what that to my didra look covare. They got though bring what that got a bian and la a jo. Don't jo don't yan a bian la a may pian look be horned in it, diado solovare. Not a go, wouldn't not the yantigara when you call it Nankana Leva go let the vazi, bones and duga mirror mood, bones and duga piro mubare. Aido,
ခန္ဓာငါးပါးလုံးကိုအနိစ္စပဲဒုက္ခပဲအနတ္တပဲလို့ဒီလိုဉာဏ်ပြီးအဖြေရတဲ့အချိန်ခါမှာဖြန့်ရှင်းကဝိပဿနာရှုခဲ့ကိုဘယ်လိုသင်ပေးလဲ။တသမတိဟာဘိခဝေယံကိစီရူပတိဒါနကံသဘိသောပနာအစ္စတံဝဘိသံဝအောဓာရိကံဝဒုက္ခမဝဟိနဝပဏိတဝယံဒုရေတံဒီကေဝသဗ္ဗရူပနိတံမဗ္ဗနိသောဟမတမိ နာမေသောအတ္တတိဧဝမေတ္တယထဗုဒ္ဓံသမ္မပညာယထထဗံဘိကဝေ ဣဇ္ဇဒံဝါ ဣဇ္ဇဒံဘုနိဖြစ်သောဗိဒ္ဓဝါဗိဒ္ဓဘုနိဖြစ်သောယံကိစီရူပလုံးစုံသောယုတ်တရားတိလကောဟိနဝါယုတ်ညံတိဘုနိဖြစ်သောပဏိတံဝါမောမြတ်တိဘုနိဖြစ်သောယံကိစီရူပလုံးစုံသောယုတ်တရားတိလကောဒုရေဝဝိကဝတိဘုနိဖြစ်သောတဏိကေဝနိကတိဘုနိဖြစ်သောယံကိစီရူပလုံးစုံသောယုတ်တရားတိလကောအထေရှိဣဒံတဗံဤအလုံးစုံသောယုတ်တရားကိုဣဒံဤယုတ်တရားတိက နမမငါရဲ့ယုတ်တရားမဟုတ်အေသောဤယုတ်တရားသင်္ကန္ဓမေအတ္တငါရဲ့အတ္တမဟုတ်ဣတိဤသို့လျင်ဣတံတဗံဤလုံးစုံသောယုတ်တရားကိုသမ္မပညာယံကောမွန်မှန်ကန်စွာသိသောဝိပဿနာပညာဖြင့်တတ္တပံရှုပသုံးသပါလေယထာဗုဒ္ဓံမဖောက်မပြဟုတ်တိုင်းမှန်စွာ သမ္မာပညာယယုတ်တုတ်ယုတ်ခေနန္တုနံငယ်ဖြုတ်ခွဲပေါထွင်ဝိပဿနာညာအလင်းဖြင့်တတ္တပံရှုပသုံးသပ္ပါဒီလိုဟောလိုက်နော်ဘာပြောထားလဲအတိယုတ်တရားပိစုတ်ပံယုတ်တရားအနက္ခယုတ်တရားဣဇ္ဇဒယုတ်တရားဗိဒယုတ်တရားဩလာရိကခေါ်တဲ့ယုံဉာဏ်နဲ့ယုတ်တရားဟိနခေါ်တဲ့ဒုက္ခမခေါ်တဲ့သင်္ဝေဒုညာနဲ့ယုတ်တရားဟိနခေါ်တဲ့ယုံဉာဏ်နဲ့ယုတ်တရားပဏိဒခေါ်တဲ့မောမြတ်တဲ့ယုတ်တ
ဒီလိုဆိုရင်ဘုရားရှင်က အဋ္ဌိခန္ဓာဝေဒနာတဉ္ဇဉ်ကရဝိညာဉ်နဲ့လည်းဘုံသာတူပဲဟောပါတယ်နော်ဘောင်းလိုက်မယ်ဆိုရင်အဋ္ဌိခန္ဓာ၅ပါးအဋ္ဌိခန္ဓာ၅ပါးကိုလည်းဝိပဿနာရှုဖို့မြတ်စွာဘုရားဟောသလားမဟောဘူးလားဟောပါတယ်အနာဂတ်ခန္ဓာ၅ပါးကိုလည်းဝိပဿနာရှုဖို့ဟောတော်မူသလားဟောတော်မူပါတယ်ပိစ္ဆုတ်ပန်ခန္ဓာ၅ပါးလည်းဝိပဿနာရှုဖို့ဟောတော်မူတယ်ဘိဒ္ဓခန္ဓာ၅ပါးလည်းဝိပဿနာရှု
Kanangava, Hina Kore, Yunyane, Kanangava, Benita Kore, Mumjade, Kanangava, Dura Kore, Wigware, Kanangava, Nadinga Kore, Nigade, Kanangava, Bonhido, descended, the mule. He descended the mule on Chiavi, Dinida, Di Kanangava, Rigo, and Lisa Luka, and that like Nay, don't that name, you know, we bought Rashuva to be Yunjatai. Don't that Mangaro, Neda Mama, Nido Hamadami, Namido Ada. Gaham hong, gam hong, I adam hulu, shuva, so be dilo, yonjatamare, no? In yonjan and bandamido, a chagram yaga, sano wada, dota, a chagram yaga, melopeso tale, neda mama, nidoha, madami, namido, adadi, damu badami, di, aneza doga, manadadi, damu badami, so be dilo quetare. Gaham hong, gam hong, I adam hulu, shumium de surane. And is that look, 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 not that look, shumin, sura, a duru shibare, so be dilu shintare. Solo raga, Naha looks one in haga. Pichin, bianchin, tanjapchin. A yamba, yamba, nisa, caniare, doga, the wango, madide, a duet, swana, nijin, shibare. Doga, the wango, kamyamya, di, Naha looks one in it, did another few wet body. Naven, Naveno, Zuanidaga, she be bien needed Nizan Wago, Mamilo, Nangalo, Tonga, Dejor, Mamana, as well for Nina Chede. And Nizan Wago, the Gogo, when she generally and drill again, she be bien needed the other Nivello, Diladeca, Nazura, as well pure put by. Manas were pure with one. Tajo Nangalo, Namaholo, Sujin, Nizan, Shuba, Sura, a Duru Web Shibari. Naya Adalo Shuba.
ငါရဲ့အတ္တမဟုတ်လို့ရှုပါဆိုတာနဲ့အနတ္တလို့ရှုပါဆိုတာအတူတူပဲနော်အနတ္တဆိုတာလည်းအတ္တမဟုတ်လို့ရှုပါလို့ဆိုလိုပါတယ်ငါရဲ့အတ္တမဟုတ်လို့ရှုပါဆိုတာနဲ့အနတ္တလို့ရှုပါဆိုတာနဲ့အတူတူပဲဖြစ်ပါတယ်နော်ဒါကြောင့်အနိစ္စလောဒုက္ခလောအနတ္တလို့ရှုခရင်ငါဟာမဟုတ်ငါမဟုတ်ငါရဲ့အတ္တမဟုတ်လို့ရှုပါဆိုတာနဲ့အတူတူပဲဖြစ်လို့အထက်ကံမြတ်ကဉာဏ်တို့ထားပြီးဖြစ်စ
အကျုံခန္ဓာ၅ပါးကိုလည်းအနိစ္စဒုက္ခအနတ္တလက္ခဏာရဲ့သုံးတန်တင်ပြီးတော့ဝိပဿနာဉာဏ်နဲ့အတန်ရှုအောင်မှဖြစ်ပါတယ်။ဖြင်းဖြင်းပြင်းချင်းကိုအာယုံယုံပြီးတော့အနိစ္စဒုက္ခအနတ္တရှုလို့ကွက်ကွက်ဝင်ဝင်ရှင်းရှင်းလင်းလင်းမြင်တဲ့အချိန်ခါမှာထိုခန္ဓာ၅ပါးတို့ရဲ့ဖြစ်မှုကိုမကြည့်တော့ပဲအပြစ်တက်တက်ကိုကြည့်ပြီးတော့အနိစ္စဒုက္ခအနတ္တလက္ခဏာရဲ့သုံးတန်တင်ပြီ
ဉာဏ်ဉာဏ်ကရင့်ကျက်လာပြီဆိုကြသောရင့်ကျက်လာတဲ့အချင်းခါကိုရင်ညွှန်းပြီးတော့မြတ်စွာဘုရားကဘယ်လိုဟောလဲအေဝံပတံဘိကဝေသုဒ္ဓဝအရိယသာဝကရူပသမေမိနိဗ္ဗိဒတိဝေရဏယပိနိဗ္ဗိဒတိတညာယပိနိဗ္ဗိဒတိသင်္ခါရေသူမိနိဗ္ဗိဒတိဝိညာဏသမေမိနိဗ္ဗိဒတိဘိကဝေရှင်တယတောအေဝံဤသို့လျှင်ပတံပတံတော့ ဝိပဿနာပညာဖြင့်ရှုပါးစဉ်ခြင်းသုံးသပ်ဖြင့်ရှိသောယောဂဝဆရာပုဂ္ဂိုလ်သည်ရူပသမိမ့်ပြီးယုတ်တရားနိုင်လည်းပဲနိဗ္ဗိဒတိညင်ွယ်တော့၏ဝေဒနာယပိဝေဒနာတရားနိုင်လည်းပဲနိဗ္ဗိဒတိညင်ွယ်တော့၏ပညာယပိသင်္ညာတရားနိုင်လည်းပဲနိဗ္ဗိဒတိညင်ွယ်တော့၏သင်္ခါရေသူပိသင်္ခါရတရားတို့၌လည်းပဲနိဗ္ဗိဒတိညင်ွယ်တော့၏ဝိညာဏသမိမ့်ဖြင့်ဝိညာဉ်တရားနိုင်လည်းပဲနိဗ္ဗိ
ဒီပြည့်စည်ပဲအကြက်ခဲခိုင်မာနေတရာအဖြစ်ဒီတဲ့အတ္တမဟုတ်တဲ့အနတ္တတရားတွေပဲလို့ကျင့်ဖွဲ့များစွာချက်ခန့်ချက်ခန့်မြင်လာပြီဆိုတော့ကြတော့ဘာဖြစ်လာလဲညီငွေလာပြီယုံမုံလာပြီဒီယုတ်တွေနန်းတွေကမလို့ခြင်းနဲ့စိတ်ဓာတ်တွေပေါ်လာပြီဒီယုတ်တွေနန်းတွေကိုကြည့်နေရတာကငီငွေလာပြီယုံမုံလာပြီနိဗ္ဗာန်ပြန်ပေါ်လာပြီလို့ဆိုလိုပါတယ်ဒီပေါ်လာခြင်းနဲ့ပတ်သက်လို့အထက်ကရမြ
အလေကောင်ကနေကံပြီးတော့ဝိပဿနာဉာဏ်စဉ်အလွန်ကိုမြှောက်ပြီးပြလိုက်တဲ့မေဇင်ဒီပကဏီအဖြစ်မြတ်စွာဘုရားဟောကြားပြတဲ့သံသုံးဘတော်တော်မူခြင်းဖြစ်တယ်ဝိပဿနာဉာဏ်ဉာဏ်စဉ်စဉ်ရင်ဖြစ်ပေါ်သွားပြီလို့ဆိုလိုပါတယ်နိဗ္ဗာန်ဝိရဇ္ဇတိနိဗ္ဗာန်တိနိဗ္ဗာန်တော်ညီဝေကတိရှိသောဝိရဇ္ဇတိတမန်ချင်းကင်းပြတော့၏ညီဝေလာပြီးယုံမုန်းလာပြီးဆက်ဆုံးလာပြီးဆိုလို့ရ
အရိယမညာရဲ့နောက်မှာလဲဆံရအရိယဖုန်ညာတွေကအစဉ်စဉ်ပေါ်လာကြမှာဖြစ်တယ်။ထိုအစဉ်စဉ်သောအရိယမညာတွေကဆံရဆံရကိလေသာတွေကိုအစဉ်စဉ်ပင်သက်လိုက်တဲ့အချိန်ခါမှာတွေ့တာမေမဟုတ်တဏှာတရားဥဆောင်နေတဲ့ကိလေသာအညစ်အကြေးတွေအလုံးကင်းစင်သွားပြီ။အရိယမညာတွေကပယ်ရှားလိုက်တဲ့အတွက်ကိလေသာအတော်တွေကုန်သွားပြီ။အဲ့ဒီအပိုင်းကိုရည်ရွယ်ပြီးတော့ နေဘိန္ဒံဝိရိယစတိနေဘိန္ဒံညီဝေကတိစီတော်ဝိရိယစတိတမေချင်းကျင့်ကြတော့၏အစဉ်စဉ်သောအရိယမိတ်ညာတွင်ပေါ်လာပြီပေါ်လာတဲ့အခါမှာဖြစ်လဲဝိရာဂဝိမုတ်စတိဝိရာဂတွေ့တာမေမောခြင်းကင်းပြွေသွားခြင်းကြောင့်ဝိမုတ်စတိကိလေသာတို့မှလွတ်မြောက်ရွေသွားပေ၏တွေ့တာမေမောခြင်းကင်းပြွေယုံသိချုပ်ငြိမ်းသွားတဲ့အတွက်ကြောင့်ကိလေသာတို့မှလွတ်မြောက်တဲ့အရတ္တဖို့ကိုဆက်ရောက်သွားပြီဝိမုဒ္ဒသမေဝ
ကိလေသာတို့မှလွတ်မြောက်ရဘေးဘီဟူ၍ဉာဏ်ံပိစ္ဆဝကနာဉာဏ်သည်ဟောဒီဖြစ်ပေါ်၍လာပေ၏ကိလေသာတို့မှလွတ်မြောက်ပြီဆိုရင်လည်းငါကိလေသာတို့မှလွတ်မြောက်ပြီဆိုတဲ့ဒီပိစ္ဆဝကနာဉာဏ်နေပိစ္ဆဝကနာဇောဝိတိတွေလည်းပေါ်လာပြီဒါကတော့ဘုန်းကြီးတို့အတွန်းချုပ်ပြီးတော့မြတ်စွာဘုရားကဟောလိုက်တာပါနော်တကယ်လက်တွေ့ရှုတဲ့ပုဂ္ဂိုလ်တွေမှာကတော့သောတပန်ဉာဏ်စိုက်တဲ့သောတပ
ဒီနေ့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 ဒ
ပဲပြည့်တဲ့ကိရိယာကိုဆင်ခြင်ခြင်းမပယံသေးတဲ့ကိရိယာကိုဆင်ခြင်ခြင်းဆိုတဲ့ပိဿဝကနာဇောငါးဌာန်ဘုဒ္ဓတရှိတဲ့ပုဂ္ဂိုလ်မှာယေမောယအဖြစ်ဖြစ်တတ်ပါတယ်ပိဿဝကနာဇောငါးဌာန်စောပြီးတဲ့နောက်ဒီယုတ်နာဓမ္မသင်္ကာရတရားတွေကိုပြန်သိသိပြီးတော့အနိစ္စဒုက္ခအနတ္တလက္ခဏာရင်သုံးဌာန်ခြင်းပြီးတော့ပြန်ပြီးတော့ဝိပဿနာရှုဖြံတယ်မာရမီကယဉ်ကျေးလာပြီဆိုရင်သင်္က
ဒီကနေ့ကျွန်တော်တို့ကနေ့တခါယုံနာဓမ္မသင်္ခါရတရားတွေကိုမြန်သိသိပြီးတော့အိစ္ဆာဒုက္ခအနတ္တလက္ခဏာရဲ့သုံးတန်ခြင်းပြီးဝိပဿနာရှုပြန်တယ်ဝိပဿနာဉာဏ်နဲ့ရင့်ကျက်လာပြီဆိုရင်အနာဂမိမဉ္ဇဏ်ဖုန်ဉ္ဇဏ်စိုက်တယ်စိုက်ပြီးတဲ့အချိန်ကမှလည်းပိဿဝကနာဇောတိထိုက်ပြီးတော့စောပါတယ်စောပြီးတဲ့အချိန်ကကျတော့မှဒီယုံနာဓမ္မသင်္ခါရတရားတွေကိုမြန်သိသိပြီးတော့အိစ္ဆာဒု
ဒီကနေ့ဘုရားရှင်ကနေ့ဘန်ကိုအာယုံယုံပြီးဖြစ်ပေါ်လာကြပါတယ်သူအရတ္တမေတရားကကိလေသာအတော်တရားတွေကိုအလုံးအကျွင့်ကြံမရှိကုန်စင်အောင်ပယ်ရှားလိုက်တယ်ပယ်ရှားလိုက်တယ်အတွက်အရတ္တဘုရားနောက်ဆုံးမှာပိဿဝကနာဇောရီစောပါတယ်နော်ပိဿဝကနာရဲ့ဇောရီစောမိလိုက်တဲ့အချိန်ခါကျတော့မှနောက်တော့ပိဿဝကနာဇောစောပုံလေးကိုမြတ်စွာဘုရားကဆက်ပြီးဟောတယ်ဘယ်လိုဟောလဲ ခိနာဇာတိဝတိဒါမြမစရိယံကတံကရဏိယနာမရံအိဋ္ဌထာယာတိမသနာတိဇာတိပရိသန္တေတိနိယချင်းဇာတိတရားတိခိနာကုံဆုံးပြောင်းပြောင်းခဲ့လေပြီပရိသန္တေတိနိယချင်းဇာတိသဘောတရားငါ့မှာကုံဆုံးပြောင်းပြောင်းသွားပြီဘာကြောင့်လဲအရိယမတရားကဆံယံဆံယံအရိယမတရားတွေကဆံယံဆံယံကိလေသာတွေကိုအကျွင့်ကြံမရှိကုံစင်အောင်ပယ်ရှားလိုက်တဲ့အတွက်ကိလေသာအစိုးတတ်အစိတ်တတ်ရဲ့အပေါင်းဖို့ကိုမရရှိတဲ့အတွက်ကြောင့် အတိတ်သန္တရာအစစ်စစ်ကရောယခုဘုရားမှာရောအရတ္တဖို့မဆိုင်ပြီးသူထူထောင်ခဲ့တဲ့ကံနေပြီးအကျိုးပေးနိုင်တဲ့စွမ်းရင်ကမ္မတတ္တိတွေကုန်ခန်းသွားတယ်။ကိလေသာအပေါင်းဖို့ရမှဒီတခါရကံတွေကဘဝသစ်ဆိုတဲ့အကျိုးကိုဖြစ်စေနိုင်တဲ့စွမ်းအားရှိပါတယ်။ကိလေသာအပေါင်းဖို့အစိုးတတ်အစိတ်တတ်မရှိတော့ဘူး။ဘဝသစ်ကိုဖြစ်စေနိုင်တဲ့စွမ်းအားမရှိတော့ဘူး။ဥပမာအားဖြင့်သစ္စာလေးတစ်စီးရင့်က
ဒီကိုယ်တို့အကြောင်းညွှန်ပြတဲ့နေရာမှာကြက်ချန်ဆင်ကျွလိုက်မယ်ဆိုရင်နောက်ထပ်အပင်သစ်ဆိုတာဖြစ်ပေါ်မလာနိုင်ဘူးလားဖြစ်ပေါ်လာနိုင်တယ်သို့တော့ဒီသစ်စီလေးကိုမိရှုလိုက်တယ်လောင်ကျွမ်းသွားပြီအထက်မှာအစိုးရအစိတ်တက်တဲ့အကုန်ခတ်ချောက်သွားပြီအဲ့ဒီအချိန်ခါမှာနောက်ထပ်အပင်သစ်ဆိုတာဖြစ်စေနိုင်တဲ့သဘောရှိအောင်မလားမရှိတော့ဘူးအဲ့ဒီပုံစံအတိုင်းပဲ အရဟံမေတ္တံဟောသောအရိယမေတ္တရားတွေကအစဉ်နဲ့ကိလေသာအစိုးရအစိတ်တက်တွေကိုပိတ်ဆက်လိုက်တဲ့အတွက်သူထူထောင်ခဲ့တဲ့ကံနေသည့်အကျိုးပေးနေတဲ့စွန့်အင်းကိုခန့်သွားတယ်။ခန့်သွားတဲ့အတွက်နောက်ထပ်ဘုရားသခင်မဖြစ်တော်ဘူးဆိုတာလှမ်းကြည့်တော့မြင်နေပြီ။နော်။ဒါကြောင့်ဇာတိပရိသတ်တိပညာချက်ဇာတိသဘောတရားသိခိနာကောင်းဆုံးပြပြောင်းခဲ့နေပြီ။ဝုဒိတံပြမစရိယံပြမစရိယံသာသနာတော်၌ကျင့်တဲ့ဖြစ
ကျောင်းသားခွင့်တွေကိုငါကြည့်ညာကြုတ်ကိုဘာများအထုတ်ခဲ့ပြီးပြီအိဋ္ဌံတရားဤမဂိစ္ဆာအလုံးကအပရဒဘာသောမြို့ဝဂိစ္ဆာတိနတ်ပြီမရှိတော့ဘူးနောက်တဲ့တစ်ပတ်အရိယမဉ္ဇဏ်ရရှိရဲ့အတွက်ငါဆက်ပြီးပြုလို့ရမယ်လုံငန်းကိစ္ဆာတွေမရှိတော့ဘူးအင်းဒီအင်တော်လျင်ပါဇာနာတိကိုပဲပြောပြအသိရှိလေပြီဒီလိုပဲကိုယ်ကိုပြောပြပြီးသွားပါတယ်ဆိုပြီးတော့ရတ္တဖို့အထွတ်ထပ်ပြီးတော့မြတ
تدنا بريو داني تدنا نيكو بيسو لانو أخانا ميسا تدنا بيكو غايا كونتو يهان تدو دي راتي راتا فونتا بدي جهيندو دينا موجا لكو مي تدنا رو بيسو نه اچين كاما غايا دو يهان تدو دي راتا فونتا دي دواجا بي دي دو دي هان دو غايا دو راتا فو دي دلو ممي دو لأ راتا فو دي جنجا دي سو يه دي هان دو جدو دي تهون شهون نيسن ادن ممي روغ بقى لأي جنجان جوكو بميا أتو فو ملوه لا لوا بھاري دهتو جنجان جوكو بميا أتو ننجا بازي لو تيدون ينفي ديا دنجا يا نو هجوا قامي بغن زيندو داندو قامي را سنجاقا تيدون مي بيا نو ديخا هو بمي زيدا دو فيدلا ماندو بيا اللي بسيقا ني ريا نويلو هو دو شيقا دروغان دو دي
Kamira, Saintagan, Nenemi, Dada Bodwego, Nenezo, and Jansen, and Jango, Wino Muja, Goni Pive. Kami, Shiga, Bufa, Gudo, Gando, Siman, Toma, Layavyada. Miala, Zani, the Dijing, and Nino, Yoyu, Kuroro, Bainda, the Gama, Hutu, Suzuro, Go. Hey, Dawa, Nado, Bainya, Igama, Diadu, the